ဆိုတော့ဒီဗီဒီယိုလေးမှာကြံတဲ့မိုးလိုင်းလေးတွေဆက်ဆွဲလိုက်မယ်နော်ရှေ့ဗီဒီယိုမှာကဒီမိုးရဲ့ခေါင်းကျုပ်လိုင်းလေးတွေကိုတင်ပေးခဲ့ပြီနော်ပေါ်မှာ height လေးတွေသူရှိမဲ့နေရာလေးတွေမှာခေါင်းမိုးရဲ့ height တွေကိုတင်ခဲ့ပြီနော်ဒီလိုမျိုးလေးတွေရှင်းနေမှာပေါ့ဒါဆိုလို့ချင်းကျွန်တော်တို့အောက်ကနေမှလှမ်းပြီးတော့မှသူ့ရဲ့ခေါင်းဆောင်တွေကိုလှမ်းပြီးတော့မှ line လေးနဲ့ဆက်ပေးလိုက်မယ်ဒီမှာရပါမယ်ပြီးရင်ဒီဘက်တစ်ချက်under ဒီမှာဆိုရင်ဒီမှာလာပြီးတော့သူရှိမဲ့အမြင့် line လေးရာလေးကိုလှမ်းပြီးတော့မှဆက်ပေးလိုက်မယ်နော်ပြီးတော့ overlay လေးနဲ့တစ်ချက်လှည့်မယ်လှည့်ပြီးတော့ဒီမှာကunder ဒီမှာတစ် line ဆက်မယ်ပြီးရင်ဒီမှာကတစ် line ရှိမယ်ပြီးရင်ဒီမှာကတစ် line ရှိမယ်ပြီးရင်ဒီမှာတစ် line လာမယ်ပြီးရင်ဒီဘက်ကကျတော့ဟိုဘက်ကဟိုပါပေါ့နော်ညာဘက်ကကျတော့ကျွန်တော်တို့ open နဲ့လှည့်လိုက်မယ်အော် sorry mirror လေးခောက်လိုက်မယ်ဆိုရင်လည်းရတယ်နော်ဒီမှာကျွန်တော်တို့ snap ဖမ်းသွားရင်ဒါအောက်ကိုကတ်သွားမယ်နော်under ဒီအမြင့်ကိုလမ်းဆက်ရမယ်နော်ရပြီ under တစ်ချက်တရားလေးပြန်ပြီးတော့ကိုဆွဲထတာလေးနည်းနည်း open နဲ့တစ်ချက်လှည့်ကြည့်ပါနော်ဟို snap ဖမ်းပြီးတော့တစ်ခါလေးကြာရင် line ကအမြင့် line ကိုသွားမတင်မဲနဲ့အောက်ခြေမှာသွားပြီးရောက်နေတယ်နော်ဒီမှာလည်း push မယ် underနော်အဲ့ဒါဆိုရင်ကျွန်တော်တို့ကဟိုဘက်ကို mirror လေးခောက်ချင်ခောက်လိုက်ပါနော်ဆွဲချင်လဲကိုယ့်ကိုဆွဲလိုက်ရရပါတယ်နော်ဒီတိုင်းလေးပဲဆွဲဆွဲပြပါဒါဆိုရင်နော်အဲ့ဆိုရင်ကျွန်တော်တို့ကဟိုဘက်ကိုmirror လေးခောက်ချင်ကမခောက်ချင်ဘူးဆိုရင်လည်းကျွန်တော်တို့ဒီဘက်မှာ surface cut number တာခောက်လဲရတာပေါ့အတူတူပဲပေါ့နော်တကယ်လို့ဒီဘက်မှာတကယ်လို့ကိုက line နဲ့ပဲဆက်ဆွဲနေတယ်ဆိုလဲဆွဲတယ်ပေါ့နော်တကယ်လို့ mi enter mirror လေးတစ်ချက်ခောက်ကြည့်လိုက်သူရဲ့ဆက်လက်မှတ်လိုက်မယ်နော်သူရဲ့ဒီဘက် line လေးဟုတ်နော်အဲ့ဆိုဒီမှာဒါဆိုရင်ဒီ line အောင်ပါနော်ဒါဆိုရင်ကျွန်တော်တို့ကဒီနားနေမှာခောက်မယ်ခောက်မှာကျမတို့ကဘယ်လိုလေးသွားမလို့ဆိုရင်သူ့ကိုဟွာလေးတစ်ချက်ပေါ့နော်အော်တိုလေးတစ်ချက်ဖွင့်ပေးလိုက်တယ်ဖွင့်ပေးလိုက်တဲ့အခါမှာဒီမှာတစ်ချက်လေးနောက်ကိုတဲ့တယ်လေးပါပေါ့နော် horizontal အတိုင်းတဲ့တယ်လေးတွားအောင်ဒီမှာအော်တိုလေးဖွင့်ပေးလိုက်ပြီးဒီနောက်ကိုဆွဲထားရင်ပြီးရင်သူမူရင်း object ဖြတ်မှာလားဆိုတော့မဖြတ်ဘူးပေါ့ and no ပေါ့နော် no ဆိုတော့ and under လေးခောက်လိုက်ပေါ့ဒါဆိုရင်ဒီဘက်ကိုလည်းကျမတို့ကမဲတော့ခောက်ပေးတာရပါတယ်ပေါ့ဒါဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့က3F နဲ့ဘာလို့တော့မလို့ဆိုရင်surface တွေလိုက်ခဲ့ရင်ရတယ်ပေါ့နော်ဒါဆိုလို့ရှိရင် 3F under ပေါ့နော် 3F under ဆိုတော့ဒီဘက်မှာဒီကနေတခု sorry ဟိုဟာလေးဖွင့်မယ်နော်ဟိုလာလေးဖွင့်ပေးမယ်နော်ရမယ်ပြီးရင်ဒီဘက်ခုရပြီပြီးတော့ကျွန်တော်ကဒီနာ3ကန်လေးဆက်ပေးလိုက်မယ်ကိုမြင်တဲ့လူလေးဆက်ပေါ့နော်ဒီကားကြရင်လို့9 point လောက်ရှိတဲ့ဟာမျိုးဆိုရင်3ခုလောက်ဖြတ်ပြီးတော့မှ3 point လောက်ဖြတ်ပြီးတော့မှဆက်ပေးလိုက်နော်အဲဆိုရင်ပေပါလေးတစ်ချက်ပုတ်ပို့သွားလိုက်ဆိုတော့ဒီကွန်မန့်ကိုတောက်လျှောက်သုံးနေတာဆိုတော့ပြန်ပြီးတော့အစ်စ်ခေါ်ရတာမလိုဘူးပေါ့နော်အဲကြောင့်မို့ဒီမှာကတစ်ခုရမယ်ဒီ zoom လေးဆွဲပြီးတော့မှကတ်မှာ point မဟုတ်ရင်ကျတော့ point ကလွဲသွားရင်ကျတော့ဒီမှာဟနေတယ်မှာမူလိုက်နော်ဘုတစ်ဖက် over လေးနဲ့လဲနော်ဒါဆိုရင်3F under 3F under OR under လာတယ်နော်ဒါဆိုရင် 3F under နော်နောက်တစ်က OR under ovulation ပြီးလို့ရှိရင်ဒီဘက်ကိုဒါဆိုရင်ဒီနားကဟောပေါ့နော် 3F under ဟိုဒီအပေါ် line လေးတစ်ချက်အရင်ဆွဲထားလိုက်ဒီနားမှာဒီကနေတစ်ခုရင်ဆွဲလိုက်မယ်နော် 3F under ဒီကနေမှတော့ sharp ဒီလေးဆွဲပေးထားလိုက်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီဘက်မှာလည်းတစ်ခု
mirror မဟုတ်တော့ဘူးဆိုတော့ဒီလိုဆွဲပေးလိုက်ပါနော်ဒီဘက်မှာတူတီကန်လေးဒီလိုမျိုးခုနလိုမျိုး mirror ခောက်လိုက်ရတယ်ပေါ့နော်ဒါဆိုရင် 3F under ဒီနာတူတီကန်လေးဆွဲပေးလိုက်ပြီးရင်ဒီကနေမှာOR under 3F under ဒီကနေမှာဒီဘက်လိုပဲအဆောင်လေးအရင်ဆွဲပေးလိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင်နောက်ထပ်က space bar တစ်ချက်ပုတ်မယ်ဒီထိပ်ကဟာလေးအရင်တစ်လိုင်းဆက်လိုက်မယ်ပြီးရင်အောက်ခြေကျန်တဲ့ဟာလေး space bar တစ်ချက်ထပ်ပုတ်ပြီးတော့ command ဝင်မယ်ဒီအောက်ကိုတစ်ချက်ဟုတ်ပြီနော်ဒါဆိုတော့တစ်ချက်လောက်ဒီကို open လေးနဲ့ပြင်ကြည့်လိုက်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကမိုးလမ်းကြီးရဟုတ်ပြီနော်အဲ့တော့ဒီဘက်မှာကျန်တဲ့ဟာလေးထပ်ပြီးတော့မှဆက်ကျန်တဲ့ဟာလေးထပ်ပြီးတော့3F under ဒီဘက်ကပြီးလို့ရှိရင်3F and ဒီဘက်ချက်ပုံမယ်ဒီဘက်ကိုပုံမြင်တဲ့တူလေးတွေ like ပြီးတော့ဟောမယ်နော် open တဲ့ချက်လေးလေးကြည့်ရအောင်ဒီနားမှာကျွန်တော်တို့တစ်ချက်ဒီနားလေးမှာဟောဖြစ်သွားမယ်နော်ဒါနာဆက်တာလေးနည်းနည်းဟောဖြစ်တယ်ဒါဆိုရင်ဒီနားလေးတစ်ချက်ကိုပြန်ဖြတ်မယ်ဒီနားလေးက OR under open လေးနဲ့တစ်ချက်တော့လိုက်မယ်တော့ပြီးတော့မှဒီနောက်လေးတစ်ချက် 3F under OR သူနည်းနည်း zoom လေးနဲ့အနားလေးကိုနည်းနည်းတိုးပြီးတော့မှကျွန်တော်တို့ open လေးလှည့်ကြည့်နော်မဟုတ်ရင်ကျတော့သူက line တွေမှားသွားတယ် 3F under ဒီဘက်ကိုအမြင်လေးတက်ပေးရမယ်နော်ပြီးဒီဘက်ကိုလာနိုင်မယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်OR under နော်ကြည့်ရတာနည်းနည်းကိုယ်မျက်လုံးနဲ့အဆင်ပြေပြီးတော့မှဆက်လို့ရတဲ့ line မျိုးမဟုတ်ရင်ကျတော့ line တွေလွဲသွားပြီးတော့မှမလိုတဲ့ line တွေကိုသွားဆက်မိတယ်ပေါ့နော်ဒါဆိုရင်ဒါအဆင်ပြေသွားပြီပေါ့နော်နောက်ချက်ကကျွန်တော်တို့ကဒီဘက်လည်းအဲ့လိုလေးဆက်ရမှာဒီလိုမဆက်တော့ရင်လည်း 3F နဲ့နော်ဒီအောက်ကနေဆက်ပြန်ကြည့်လိုက်နော်ဒီမှာဆိုရင်အဆင်ပြေသွားပြီနော်အဲ့ဒါဆိုလို့ရှိရင်ဒီဘက်မှာလည်း just နော် 3F under ဒီရှိရနေစားပြီးတော့မှဒါလေးဆက်ပြီးလိုက်နောက်ထပ်က space bar တစ်ချက်ပုံမယ်နောက်ထပ် space bar တစ်ချက်ပုံမယ်လှည့်လိုက်မယ်နော်ဆိုတော့မိုးရင်ကျတော့ line လေးဒီရှိတဲ့လေးယူပြလိုက်မယ် 3F under ဒီကနေမှဒီထိပ်ကိုသွားမယ်ပြီးရင်ဒီဘက်ထိပ်ကိုလာမယ်ဒီဘက်ကိုလာမယ် okay ပြီးရင်ဒီဘက် channel တစ် line သွားမယ်ဆိုတော့ space bar တစ်ချက်ပုတ်လာရတယ်ဒီကနေမှဒီသွားမယ်ဒီကိုသွားလိုက်မယ်နော်ဒီနားလေးမှာဟာဆိုတော့ကျွန်တော် line ယူတာဟိုဖြစ်သွားပြီနော်အဲ့တော့ဒီဘက် line ရလာဘက် line ရလာတစ်ချက်ပြန်ကြည့်နော် point လေးကို zoom ဆွဲပြီးချမှာမဟုတ်ရင်ကျတော့ line ကနည်းနည်းလေးလွဲဆိုတာနဲ့သူကဆက်ကြောင်းပုံနေရမယ်နော်ဒီမှာရှိမယ်ပြီးတော့ဒီမှာညားလေးကိုတစ်ချက်ဆွဲမှာဒီနားမှာလွဲနော်ဆိုတော့အဲဆိုရင် 3F under ဒီနားလေးမှာတစ်ချက်ပြန်ပြီးတော့ဒါလေးကိုပြန်ဖြတ်လိုက်မယ်နော်ဒါဆိုလို့ရှိရင် 3F under ဒီဘက်ဒီလို down လေးမှာသူရဲ့ end point ဆိုတာလေးပြတဲ့အချိန်မှာချမှာပို့ပြီးတော့မှန်တယ်မဟုတ်ရင်ကျတော့ line ဒီမှာနော်ဆိုတော့ဒီမှာအဲဆိုရင်ဟိုဘက်က line ကိုပြန်ဆက်ကြည့်အောင်ဒီမှာတော့ OR under ဒီဘက်မှာဆွဲခဲ့တဲ့ဟာလေးကိုဆက်ပြန်ကြည့်လိုက်မယ်နော်ဒါကလွယ်ခဲ့သလားဆိုတော့အားတော့မလွယ်ဘူးနော်ဒါဆိုလို့ရှိရင်
3f under ဒါဆိုရင်ကျွန်တော်ကဒီကနေ end point လေးเนาะ3ကမလို့အဲ့ဒီမှာ perpendicular သို့မဟုတ်အဲ့ဒီမှာ end point ဆိုတာလေးပြတဲ့အချိန်မှာချမှာเนาะ line ကဒီဘက်ကိုအရင်ဆက်ပေးရရှိပါဟုတ်ပြီเนาะဒါဆိုရင်နောက်ထပ်ကဒီကနေမှဒီကိုသွားမယ်ပြီးရင်ဒီဘက်ကိုတစ်ဖြတ်ပေးလိုက်နေရတယ်เนาะပြီးမှဒီနားမှာတစ်ခါလာပါမဟုတ်ရင်တော့ကျွန်တော် line ကပြီးရင်ဆွဲပြီးလို့ရှိရင်လည်းကိုဆွဲထားတာလေးကိုတစ်ချက်ပြန်ပြီးတော့မှ open လေးနဲ့လှည့်ကြည့်เนาะ line နည်းနည်းလွဲပြီးစောင်းသွားပြီးတော့မှမလိုတဲ့ point ကိုတော့ချမိရတယ်ဒီမှာချလိုက်မယ်ဟုတ်လားဒါဆိုရင်တစ်ချက်ပြန်ကြည့်မယ်เนาะဒါဆိုရင်တော့ရ open လေးနဲ့တစ်ချက်လှည့်ကြည့်လိုက်မယ်လှည့်ကြည့်တော့အဆင်ပြေလာတယ်ဟုတ်တယ်เนาะဒါဆိုရင်ရသွားပြီပေါ့เนาะဒီအောက်မှာတစ်ချက်ကြည့်ရအောင်ရเนาะโอเคเนาะရတယ်ဟုတ်ပြီเนาะဒါဆိုရင်နောက်ထပ်ကဒီဘက်ကရှေ့တစ်ချမ်းနောက်တစ်ချမ်းပေါ့ဒီကလို့ဒီနားလေးမှာကဒီမှာဒီနားလေးမှာတိတိကျကျတစ်ခုသွားဆက်ချင်တယ်ရတယ်เนาะကိုတက်ပြီးဆက်တဲ့ပုံစံကတော့เนาะဟိုကိုဟွာဖြစ်တယ်လို့เนาะဒီမှာဒီနားလေးမှာတစ်ခုထပ်ပြီးတော့ဆက်ပြအောင်မယ်เนาะ 3f under ဒီလိုလေးဆက်ချင်တယ်ဆက်လို့ရတယ်ဒီလိုလေးဆက်ချင်တယ်ဆက်လို့ရတယ်ပေါ့เนาะအဲ့လိုလေးဆက်ချင်တယ်ဆက်လို့ရတယ်ပေါ့เนาะဒါကိုပြန်ဖြုတ်ပြီးတော့ကိုOR under เนาะအဲ့လိုလေးဆက်ချင်တယ်ဆိုလဲရတယ်အဲ့ဆိုရင်ဒီဘက်ကပြိုင်နေတဲ့ပုံစံမျိုးလေးပေါ့เนาะဒါဆိုရင် 3f under ဒါဆိုရင်ဒီလိုမျိုးလေးဆက်လိုက်မယ်ဆိုလဲအဆင်ပြေတယ်เนาะโอเคเนาะဒါဆိုရင်ရပါပြီခုနကဒီမှာအကြောင်းလေးရှိရင်เนาะ line ကနည်းနည်းလွယ်သွားဒါဆိုရင် OR under openness ကျန်တဲ့နောက်တစ်ချမ်းပေါ့ဒါကဒါဆိုတော့ရှေ့ချမ်းပေါ့เนาะရှေ့ချမ်းဒါကရှေ့ချမ်းရတယ်နောက်တစ်ချမ်းလေးတွက်ချင်တယ်ဆိုတော့နောက်တစ်ချမ်းက 3f under ဟုတ်ပြီနောက်တစ်ခုကဒီဘက်တစ်ချမ်းလာမယ်နောက်ထပ်ဒီဘက်မှာတစ်ချမ်းလာမယ်open လေးနဲ့တစ်ချက်ရဟာဆိုရင်ဒီဘက်မှာကျွန်တော်ကနောက်တစ်ချမ်းနဲ့ကျန်ရမှာပေါ့ဟုတ်ပြီနော်ဒါဆိုရင် 3f under ဒီကနေမှာဒီဘက်ကိုဆက်လိုက်ရပြီပေါ့နော်โอเคဒါဆိုရင် open လေးနဲ့တစ်ချက်လေးကြည့်လိုက်ဒါဆိုရင်ဒီမိုးလေးရသွားပြီပေါ့ဒီအောက်မှာဝင်ကြည့်မယ်ဆိုလဲဒီလိုမျိုးလေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအမိုးပေါ့နော်၄ဘက်ကျအမိုးလေးဆွဲတဲ့ဗီဒီယိုလေးကိုဒီမှာပဲနားလိုက်မယ်နော်